မင်္ဂလာပါကျွန်တော်တို့ရဲ့ KGK2 Channel ကနေပြန်လည်ကြိုဆိုပါရခင်ဗျာဒီနေ့တက်ဆက်ပေးမယ့်ဝတ္ထုကတော့ဆာရေးဆရာမင်းနေခရေးသားထားခဲ့တဲ့စနေမမပါဝင်တဲ့မဟုရာဆိုတဲ့ဝတ္ထုကိုအပိုင်းတင်အနေနဲ့တက်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာ Channel လေးကိုလိုက်ခံ Subscribe လုပ်ထားပြီးပါဦးဘီနာမှာရှိတဲ့ Notify Ring လေးနဲ့နှိပ်ပေးထားပါအောင်ခင်ဗျာအခန်း1ဒူဆန်းသောလီလံပွဲ1939ခုနှစ်ရန်ကုန်မြို့မုံအုပ်ကုန်းရပ်မှာရှိတဲ့ဒီအပေါင်းဆိုင်ကြီးတဆိုင်ရှိမြေကွက်လက်မှာတော့သာလပဲပြားကြီးတကိုခင်းပြီးဘိုးလုံးကြီးအုပ်တွေစပွဲတဲ့နိုင်ရီတန်ကက်နိုင်ရီတည်ရီအိတ်တီဖောင်ဒေးနီအပါဝင်မြန်မြန်လာစွာသောပစ္စည်းတွေကိုခင်းချင်းပြတာထားပြီးတော့မှလူတယောက်ကမောင်းခွဲကြီးတစ်လုံးကိုတူတူထုနေပါတယ်အနည်းနာကပြန်တန်းသွားလာသူတွေကဒီမောင်းတန်ကိုကြတော့သူတို့ရဲ့ခရီးကိုမဆက်ဘဲနဲ့မောင်းထုနေတဲ့နေရာစီကသာရှေ့ရှုသွားကြပါတယ်အဲဒီနောက်သာလပဲပြားကြီးပေါ်မှာခင်းချင်းပြတာထားတဲ့ပစ္စည်းတွေကိုဝိုင်းအောင်ကြည့်ရှုကြတယ်ဒီလိုနဲ့ပဲအဲဒီနေရာမှာလူတွေကတစားတစားများတဲ့များလာတယ်အဲဒီကမှမောင်းထုတဲ့သူကပစ္စည်းတွေနားကိုဒီလိုကပ်ပြီးကြည့်လို့မဖြစ်ဘူးစီးပိုင်းတားမယ်စီးပိုင်းပြဘက်ကကြည့်ပါလို့ဆိုပြီးတော့အနီးမှာရှိတဲ့ပုံတစ်ပုံနဲ့ထည့်ထားတဲ့ထုံးမုံတွေကိုယူပြီးတော့မှစီးတားလိုက်ပါတယ်များမကြပါမှာလုံကမဝါဖီးတဲ့တယောက်ကြီးတူခွေးချေပူကလေးကိုယူလို့စီးပိုင်းတွေကိုဝင်လာတယ်ပြီးတဲ့နောက်ပေသီးတစ်ခုကိုဇပွဲကုံပေါ်မှာတင်လိုက်ပါတယ်မောင်းထုတဲ့သူကဇပွဲနဲ့နိုင်တလုံးကိုအတန်းဖတ်ပေးလိုက်တယ်ပြီးတဲ့နောက်အနီးမှာရှိတဲ့လူတူဦးစီကနိုင်ကိုမေးပြီးနိုင်တားလိုက်ပါတယ်အဲ့ဒီနောက်တရုတ်လူပါကြီးရဲ့စပွဲမှာနိုင်ရီတင်ပေးလိုက်တယ်။ပြည်ရင်နောက်သူကသူ့ရဲ့မောင်းခွဲကြီးကိုတတူတူနဲ့ထုပြန်ပါတယ်။ဒီမောင်းသမားကစီးပိုင်းကိုတပတ်လှည့်ပြီးတော့မှလမ်းလျှောက်လိုက်တယ်။ပြည်ရင်နောက်ဟောဒီမှာချပြီးခင်းပြထားတဲ့ပစ္စည်းတွေအားလုံးကမဟုတ်ကုန်းပေါဆိုင်ရဲ့အပေါင်းဆုံးပစ္စည်းတွေဖြစ်တယ်။အဲ့ဒါတွေအခုလေးလံပြစ်မှာပစ္စည်းရဲ့တန်ဖိုးအဖြေမှန်ကလေးလံမှာသိရမယ်။အဲ့လိုဆိုပြီးတော့မှမောင်းထုလိုက်ပြန်တယ်။ဒီနောက်မှာတော့မောင်းသမားကဘိုးလုံးကြီးတစ်ထည်ထောင်ပြပြီးတဲ့နောက်ဟာရွှေတောင်ဘိုးအစ်စ်ပဲဂျန်ကေစီ6ချက်ဒီလိုပြောဆိုပြီးမောင်းမှုအဆက်မပြတ်တူတူနဲ့ထူပါလေ။အဲဒီကမှအသက်40လောက်ရွယ်ရှိတဲ့လူတစ်ယောက်က6ချက်ယူရဲလို့ပြောတော့မောင်းသမားက6ချက်တစ်ချိန်လို့အော်တယ်။ဒီချိန်မှာလူငယ်တူက30ဘေးတယ်ဗျာလို့ပြောတယ်။မောင်းသမားက30တစ်ချိန်လို့ပြန်ပြောတယ်။သို့တော်လည်းဆက်ပြီးလိုက်သူမရှိတာကြောင့်12ချိန်ပြီးရင်တော့33ချိန်လို့အော်လိုက်တယ်။ဒီလိုအော်ပြီးတဲ့ကလူငယ်စီးကငွေ30ကိုယူလို့ရွှေတောင်ဘိုးလုံးကြီးကိုပေးလိုက်ပါတယ်။လူငယ်ကလည်းဘိုးလုံးကြီးကိုဝမ်းသာအားရဆွဲလိုက်တယ်။ကျန်ကြီးစီ6ချက်နဲ့စပြီးလိုက်ခဲ့တဲ့အသက်40ကျော်လူကြီးကဒီလူငယ်ကိုဟေ့တငယ်အဲ့ဒီလူကြီးကအစ်ကိုကိုးချက်ခွဲပေးရတယ်။မင်းက30နဲ့ငါ့ကိုဈေးပြန်လိုက်တော့ငါနောက်ဆုတ်ပေးလိုက်ရတယ်။ဘာပဲဖြစ်ဖြစ်ဟိုမှာထိုင်းနေတဲ့အပေါင်းဆိုင်ပိုင်ရှင်တရုတ်လူပါကြီးကတော့မင်းကိုမြန်မာအယူလေးတရားလို့စိတ်ထဲမှာပြောနေမှာပဲ။အဲ့ဒီကမှလူငယ်ကခင်ဗျမရလိုက်လို့ပြောတာမလား။ရွှေတောင်ဘိုးလုံးကြီးကိုကိုးချက်ခွဲနဲ့ရမယ်ဆိုရင်တစ်ဆိုင်လုံးဝယ်ခြင်းနဲ့ကျုပ်ကရွှေတောင်သားဗျ။အဲ့ဒီလူကြီးတွေရဲတဲ့ပိုင်ရှင်သားဒီလူကြီးမျိုးလိတ်တုံးတွေကထိုးထိုးချင်း73ချက်ရှိတယ်ပြုဆိုင်ရောက်သွားတော့16ချက်ဖြစ်သွားတယ်မသိရင်လည်းမေးပြီးမှပြောပြဒီလိုဆိုတော့လူငယ်ကအဲ့ဒီလူကြီးကိုလှောင်ပြောင်နဲ့အကြည့်နဲ့ကြည့်ပြီးထွက်သွားပါတော့တယ်မောင်းသမားကမောင်းကိုတူတူထုပြီးတော့မှပစ္စည်းတွေကိုတစ်ခုပြီးတစ်ခုလေးလံပြစ်ပါတော့တယ်တချို့ပစ္စည်းတွေကဂျန်ကင်းစည်းတွေတော့မှထုတ်လိုက်ရပါတယ်တချို့ပစ္စည်းတွေကဈေးပြိုင်ပေးလာတော့အတော်တန်ဈေးတက်သွားပါတယ်မောင်းသမားကအဝဇန်းရွှေသူဖြစ်တော့အော်ကြီးရဲ့ကျဲပြောဆိုပြီးလေးလံပြစ်နေပါတော့တယ်ဒီလိုနဲ့ခင်းချင်းပြတာတဲ့ပစ္စည်းရဲ့သုံးပုံတစ်ပုံလေးလံပြစ်ပြီးတဲ့အခါမှာမောင်းသမားကမောင်းကိုဒူကနေထုလိုက်ပြန်တယ်။ဟော်ဒီမှာတရော်လေးတစ်လက်သူ့ကိုထဲဖို့ဘူးကလေးလည်းပါတယ်။ဘိုးရံမှာတိုက်ဖို့ထင်းရှုစီအခဲကလေးလည်းပါတယ်။ကျိုးလဲလေးချောင်းစလုံးပြည့်စုံပါတယ်။အဲ့လိုပြောပြီးတော့မှတရော်ကလေးနဲ့ဘိုးရံကိုထောင်ပြလိုက်တယ်။ဟော်ဒီတရော်ကလေးနဲ့များအပြိုရှိတဲ့အိမ်ရှိသွားပြီးတော့မှညသကောင်မှာအိပ်ပြီလားကွ။ဖြူပြမူရဆွဲတဲ့ချင်းကိုထိုးနေ။အိယာတွေကငေါကနေထပြီးဝရဏကိုပြေးထွက်လာနိုင်တယ်။ဒီလိုပြောလိုက်တော့လေးလံပွဲလာတဲ့သူတွေကဝေါကနေဝိုင်းပြီးတော့မှရီမောလိုက်ကြတယ်။အဲဒီခါမှာမောင်းသမားကအေးရတဲ့ကငါကလေးထပြီးဝရဏတာကိုပြေးထွက်လာတာအပြူမလေးမဟုတ်ဘူးပြောသူ့အမေကြီးမအီသေးဘူးခွေးမျိုးကြီးဆိုပြီးလက်ထဲကငရုတ်ချက်ပွင့်နဲ့လှမ်းပေါက်ခံရတာဟောဒီတရောတန်မျိုးပြအဲ့လိုဆိုပြီးတရောကိုတကြွကြွနဲ့ထိုးပြတယ်။လေးလံပွဲပရိသတ်တွေကပတ်တုံမရအောင်ရီမောကြတယ်။ဒီခါမှာမောင်းသမားကမောင်းကိုထုပြန်တယ်။အဲဒီခါပရိသတ်တွေကလူတယောက်ကသူ့ရဲ့အိတ်ထဲကအပေါင်လက်မှတ်ကလေးကိုထုတ်လို့အဲ့ဒါကျုပ်ရဲ့တရောဗျရှစ်ချက်နဲ့ပေါင်ထားတယ်ခမရအတူတက်ပါကြားသလောက်ကျုပ်ပေးပါမယ်ဒီပစ္စည်းကိုလေးလံမပြစ်ပါနဲ့အဲ့လိုဆိုတော့မောင်းသမားကသူ့စီကနေအပေါင်လက်မှတ်ကိုယူပြီးတော့မှအပေါင်ဆိုင်ရှင်တရုတ်လူဝါကြီးစီကိုသွားပြတယ်အဲ့လူဝါကြီးကပေသီးကိုတထောက်ခေါင်းရင်းကအတူတက်တော့အတူကအရင်တက်များနေလူဝါကြီးကမောင်းသမားကိုခေါ်ပြီးအတူက12ချက်ကြတယ်အရင်က10ချက်ဆိုတော့20ကြတယ်လက်မှတ်ကတမူးကြတယ်အဲ့ဒါကိုပင်တရုတ်ပေးလိုက်ဒီလိုပြောတော့မောင်းသမားကတရုတ်ကြီးပြောတဲ့အတိုင်းဒီဟောပိုင်ရှင်ကိုပြောတော့ဒီဟောပိုင်ရှင်ကကျုပ်ကခင်ဗျားတို့ပြောတဲ့20နဲ့တမူမပါဘူး15ချက်ပဲပါတယ်မကျင်းတဲ့ကျုပ်ဝတ်ထားတဲ့အင်ဂျီချုပ်ပေးခဲ့မယ်အဲ့ဒီတရောတော့လေးလံအပြစ်မခံနိုင်ဘူး
နောက်တစ်ခါမောက်တုတန်ကြားတယ်နဲ့ခမရပိုက်သေးကိုဟောရီတာဝင်သွားမယ်ဒီလိုရောပြီးဓမြောင်တစ်လက်ကိုထုတ်ပြလိုက်တယ်လီလံပွဲပရိသတ်ကလှုပ်လှုပ်ရှားရှားဖြစ်သွားပါတယ်မောင်းသမားတွေကလည်းလှုပ်ရှားခြင်းမရှိပါဘူးတေယောသမားကဘျိုးစရာခမရထားကိုပြန်ပြပါဦးအရှိဘယ်လောက်ရှိတယ်လဲကြည့်အောင်လို့ပြောလိုက်ပါတယ်တရားကမှတေယောသမားကသူ့ရဲ့ထားကိုထောင်ပြီးပြလိုက်တယ်မောင်းသမားကတေယောသမားထောင်ပြတဲ့ထားကို
လိုပလိပ်ပဲခေါ်ခေါ်ငတ်ပြားပဲခေါ်ခေါ်ကြောက်ရွံ့မဆိုင်ဘူးအဲ့ဒါလိုပြန်ပြီးပြောလိုက်တယ်မောင်သမားကသူ့ကိုပြန်ပြီးတော့မှမပြောတော့ဘဲနဲ့ပစ္စည်းလေးတခုကိုသွားပြီးကောက်တယ်အဲ့ဒီပစ္စည်းကအရှိအပြည့်လေးလက်မလောက်ရှိပြီးတော့မှအနံအပြည့်တစ်လက်မခွဲလောက်ရှိပါတယ်မောင်သမားကအဲ့ဒီသသားပူးလေးကိုဖွင့်လိုက်တော့အတွင်းကကြောင်းတက်ကလေးထွက်လာပါတယ်ကျောင်းတဲ့တုံးမမှာငှက်ရုပ်မူရုပ်ခွေးရုပ်ဒီပါတဲ့အယုတ်စာတွေထွင်းထားတာကိုတွေ့မြင်ရပါတယ်။မောင်စရာကအဲ့ဒီကျောင်းတုံးတဲ့ကလေးကိုပရိသတ်ကိုလှည့်လည်ပြတယ်။ဒီလိုပြသပြီးတဲ့နောက်တော့ဟောဒီကျောင်းတဲ့တုံးကလေးကတော့ဘာမှန်းတော့မသိဘူး။အပေါင်ဆိုင်ကရာပြက်ကလည်းဘာအသေးပဲနဲ့အပေါင်ခံခဲ့မှမသိဘူး။အဲ့ဒါလေးကိုလေးလံပြစ်မယ်။ဒါလို့ဆိုပြီးသူ့ရဲ့မောင်ခွဲကြီးကိုထုလိုက်ပါတော့တယ်။ဒူငယ်ဒူငယ်မောင်တဲ့ဆုံးသွားတာနဲ့မောင်သမားကငါးချက်တစ်ချိန်လို့អော်လိုက်တယ်။အဲ့ဒီကတယောက်တော့သူကအဲ့ဒါဘာလဲပြလို့မေးတော့မောင်သမားကအဲ့ဒီလူကိုလှမ်းပြီးကြည့်လိုက်ပြီးတဲ့နောက်ဘာမှလည်းမသိဘူးလို့အစာကလေးကရှင်းပြထားတာပဲကို့လူမြမလို့နားမလည်ဘူးလားဟိုနားမှာကလည်းချောင်းရှိအကြောင်းသွားတဲ့အဲ့ဒီကလည်းချောင်းမှာမြမလို့သင်ပြီးတယ်ဒီလိုပြောပြတော့ပရိသတ်ကဘောနဲ့ကြီးမောကြတယ်ဒီအခါမှာမေးတဲ့သူကဘာမှမသိဘဲသူကယူမာတုံးလို့ပြန်ပြောတယ်မောင်သမားကလည်းအဲ့ဒီလူကိုမျက်လုံးပြပြပြီးတဲ့နောက်ကို့လူမလို့ခြင်းပေမဲ့လူချင်းတဲ့သူကယူလိုက်မပေါ့ဘာဖြစ်လို့ဂျားတွေကတုတ်ထိုးနေတာလဲလို့မေးလိုက်တယ်တုတ်ထိုးတော့နည်းနည်းရတာပေါ့ဗျာအဲ့ဒီတော့ငင်းငင်းလေးနေပါမကြတဲ့ကြည်အဲ့လိုអော်ပြီးတဲ့နောက်မောင်းကိုထူပြန်တယ်ဒီရကတတနာဝတ်စားထားတဲ့လူကြီးတူဦးကဒီမှာမောင်းစရာနည်းနည်းပါးပါးကြီးခွင့်ရှိသလားအဲ့ဒီလိုကြီးခွင့်ရှိလို့ကြီးရတော့ငါးချက်ဆိုတာနဲပါတယ်ကျုပ်လိုချင်တဲ့ပစ္စည်းများဆိုရင်900အထိပေးမယ်အဲ့လိုဆိုတော့မောင်းစရာကလည်းငါးချက်ခေါ်တော့900ကနေစပြီးပေးမဲ့သူကတော့ပြရမှာပေါ့ဒီလိုပြောပြီးတော့မောင်းသမားကအဲ့ဒီလူကြီးစီကိုပြေးသွားပြီးပြပါတယ်အဲ့ဒီလူကြီးကလည်းအိတ်တွင်းကမန်ဘလူးအသေးလေးကိုထုတ်လို့ကြောက်တုံးလေးကိုမန်ဘလူးနဲ့တေးချာစွာကြည့်ပါတယ်အဲ့လိုကြည့်ပြီးတဲ့နောက်တော့900ပေးမယ်လို့ပြောတယ်။မောင်သမားကလည်းမောင်ကိုအားရဝမ်းသာထူပြန်တယ်။ဒီလိုထူပြီးတဲ့နောက်တော့900တစ်ချိန်လို့អော်လိုက်တယ်။အဲ့ဒီအချိန်မှာဆေးမင်းလေးကိုခဲလို့လေလံပွဲမှာကြည့်နေတဲ့အသက်20ကျော်အရွယ်လူငယ်တဦးက900ပေးမယ်လို့လှမ်းပြီးអော်တယ်။မောင်သမားကအဲ့ဒီလူငယ်ကြီးကိုပြေးလာပြီးဒီလူငယ်မျက်နှာကိုအနီးကကြည့်ရှုတယ်။အဲ့လိုကြည့်ပြီးတဲ့နောက်တော့ဒီမှာကိုလူအဲ့ဒီပစ္စည်းလေးကိုဘာတင်လို့900ပေးရတယ်လို့မေးတော့လူငယ်ကဘာတင်လို့မှမဟုတ်ဘူးဒုတ်ထိုးလို့ပြီးတာလို့ပြောလိုက်တော့ပရိသတ်ကဝေါင်းနဲ့ကြီးမောကြတယ်မောင်သမားကမောင်းကိုတူတူထုပါတယ်အဲ့ဒါလို့ထုပြီးတဲ့နောက်တော့900တစ်ချိန်လို့អော်တယ်ဒီက900ပေးထားတယ်သာသနာလူကြီးက8000လို့လှမ်းអော်လိုက်တယ်မောင်သမားကဦးမျိုးပြီးဝိုင်းတွဲမှာပတ်ပြီးပြေးနေတယ်ပြေးနေတော့8000တစ်ချိန်လို့ထပ်អော်တယ်ဒီက900ပေးထားတဲ့လူငယ်က2500လို့ထပ်ပြီးអော်လိုက်တယ်မောင်သမားအဲ့ဒီလူငယ်စီကိုပြေးသွားပြီးတဲ့နောက်ဒီမှာကိုလူအုံနောက်ကတော့ပုံမှန်နေသားရှိပါတယ်နော်ပတ်စံလေးပါတယ်နော်ဒီမှာမောင်းခွဲထုတယ်လူခမားမွေးတဲ့လူတိုင်းမွေးတယ်မတင်နဲ့နောက်တော့ကဒီအပေါက်မျိုးမင်းရင်မျက်လုံးနှလုံးကိုလက်ညှိုးနဲ့ထိုးပြီးဖောက်ပြမယ်နာမည်မသိအမှတ်ထားနာမည်ကဖိုးတာနဲ့အဲဒီကမောင်းသမားကစိတ်မဆိုးပါနဲ့ညီလေးရဒါမျိုးကမေးရတယ်တကားတလီအယူကဝင်ပြီးလေလံဈေးတွေပေးရောအဟုတ်အောင်မေးလို့ဂျန်တဲ့လူကမလိုက်ဘူးပြီးလဲပြီးရောပတ်စပ်ပြီးမယ်ဆိုမှဆက်ကူစုံတွေထုတ်ပြီးတာအဲဒီမှာလေလံဘွဲပြတ်တော့တာပဲလေလံဘွဲပြတ်တာကအကြောင်းမဟုတ်ဘူး2500ပေးမယ်ဆိုတော့အံ့ဩလို့ပါကျုပ်နာမည်လည်းမှတ်ထားပါလေလံမောင်းစရာမောင်းပေးသားတဲ့ရောက်တဲ့ကဝင်ခဲ့စတော့ဂိတ်ဂုံဒရာကြီးအောက်မှာနေပါတယ်အဲ့ဒီဂုံဒရာအောက်နေတယ်ဆိုလို့အထင်မသေးနဲ့နော်နေစရာမရှိလို့နေတာမျိုးမဟုတ်ဘူးဘယ်ရင်စရာကတောင်အောက်မှာနေရမယ်လို့ရေရရပေးထားလို့နေရတာအသက်80ပြည့်ရေရရကကြည့်ပြီးအဲ့ဒီကြားတော့မှပဲခြံဝယ်ပြီးတိုက်ဆောင်မယ်ဒီလိုဆိုတော့လေလံပွဲကြီးတစ်ခုလုံးအိုးအတောင်နဲ့ဖြတ်သွားပါတော့တယ်900ကစားပြီးပေးခဲ့တဲ့လူကြီးကမျက်လုံးပြူးသွားတယ်ပါးစပ်ပြင်းသွားတယ်မျက်နှာမှာချွေးတွေဆုတ်လာတယ်စပွဲကုံမှုလေးမှငွေတွေကြီးတွက်နေတဲ့ဒီဟိုအပေါင်းဆိုင်ပါရှင်ဒီဟိုလူဝါကြီးကလှုပ်လှုပ်ရွရဖြစ်လာပါတယ်ဒီကမောင်းသမားက2500နှစ်ကြိမ်ပရိသတ်ကစူးညံလာတယ်ဒီလိုစူးညံလာတာနဲ့မောင်သမားကမောင်းကိုထုပြန်တယ်ပြီးတဲ့နောက်တော့2500ကြိမ်လို့អော်တော့ပရိသတ်ကလက်កုတ်တီးတယ်လူငယ်ဝိုင်းတွင်းကိုဝင်လာပြီးတရုတ်လူဝါကြီးကိုသေအိတ်ထဲကငွေလို့ကိုချပြီးပေးတယ်အဲဒီနောက်ဂျာတုံးနှက်ကလေးကိုလူငယ်လက်ကိုပေးလိုက်ပြီးခါကူညို့လို့ယူတည်ပေးလိုက်ပါတယ်တရုတ်လူဝါကြီးကမောင်သမားကိုလေလံပွဲပြီးဆုံးချောင်းချိန်ညာခံလိုက်တယ်မောင်သမားလည်းမောင်းကိုထုပြီးချိန်ညာပါတယ်အဲဒီကမှတရော့ဆရာကဒီမှာမောင်သမားကိုလူလိုလေလံပွဲပြီးတာမပြီးတာကျုပ်မသိဘူးကျုပ်တရောလေးလိုချင်တယ်လို့អော်ပြောတော့ဆိုင်ပန်ရှင်တရုတ်လူဝါကြီးကဒီကောင်အာကိနာဘူးလေအလကားပေးလိုက်လို့ဆိုတော့မောင်းသမားဟာတရောဘူးလေးကိုယူပြီးတော့မှအဲ့လူရဲ့လက်ကိုပေးအပ်ပြီးတဲ့နောက်အဲ့လူစီကအပေါင်လက်မှတ်ကိုလွှင့်ပစ်လိုက်ပါတယ်
ဒီတော့မှလည်းသူမြန်နိုးတဲ့တရော်လေးကိုပြန်ရတော့တရော်ကြီးကိုပြေးဖက်လို့ဘာနာဘက်ကိုနမ်းရှုပ်သွားတယ်ပရိသတ်ကလည်းရီမောကြတယ်မောင်သမားကဒီတရော်သမားရဲ့ပခုတ်ကိုပုတ်ပြီးတဲ့နောက်တရော်အလကားရပြီပဲကျုပ်ကိုထုံးမဲ့ဓမြောင်ကလေးကိုတော့ကျုပ်ကိုလက်ဆောင်ပေးလို့ဆိုတော့တရော်သမားမောင်ဘသားကခါးကဓမြောင်ကိုထုတ်လို့မောင်သမားကိုပေးလိုက်ပါတယ်မောင်သမားကဓမြောင်ဝင်ရတာနဲ့ပြိုင်နဲ့တရော်သမားကိုဓမြောင်နဲ့ဇက်ကနဲ့ထိုးလိုက်ပါတယ်တရော်သမားကဓမြောင်နဲ့ထိုးတဲ့လက်ကိုချီနဲ့လမ်းပြီးကန်တယ်ဓမြောင်ကလေထဲမှာမြောက်တက်သွားတယ်တရော်သမားကဖမ်းယူလိုက်လို့မောင်သမားကိုထိုးချင်တခြားသားနဲ့ထိုးပါကိုသားနဲ့ကိုပြန်ထူရတော့နည်းနည်းရိုက်တာပေါ့ဒါပေမဲ့ဒီသားလေးကတော့ပြန်ယူသွားဖေဖေသားပြည့်စီပြန်ယူမျက်စိဆွန်တက်တယ်ဗျမျက်စိဆွန်မှာဆိုးလို့ပါလို့ဆိုတော့မောင်သမားကိုဓမြောင်ကိုပြစ်ထည့်ပေးလိုက်ပါတယ်မောင်သမားလည်းဓမြောင်ကိုဖမ်းယူပြီးတဲ့နောက်ဓမြောင်ရင်ထည့်ပြီးတဲ့နောက်တရော်သမားကိုတိတ်တော်တယ်မှတ်ထားမယ်တခြားမှာရံပြည့်လာခွန်မယ်ဆိုပြီးအပေါင်းဆိုင်ပန်းရှင်တရော်လူပါကြီးစီကနေပြီးတော့မှမောင်ထုကငွေတစ်စိကိုတောင်းပြီးတော့မှထွက်သွားတာကိုတွေ့မြင်ကြရတယ်ရံကုန်မြို့မှာဦးကုန်းထိပ်မှာရှိတဲ့အပေါင်းဆိုင်ရှိရှိမြေကွက်လက်မှာပြစ်လုခဲ့တဲ့အပေါင်းဆုံးလေးလံပွဲကြီးကဒီလိုနဲ့ပြီးဆုံးသွားခဲ့ပါတော့တယ်အခန်းနှစ်မဟုရကြောက်တုံးကလေးမောင်ဖိုးတာကသူတဲခွေရဘန်းဘက်မှာရှိတဲ့ဘုန်းကြီးကျောင်းစီကိုပြန်လာခဲ့တယ်ညနေပိုင်းကိုရောက်တော့ဘန်းမှာရှိတဲ့ထမင်းဆိုင်မှာထမင်းဝင်စားတယ်ဒီထမင်းဆိုင်ရဲ့နာမည်ကတော့ Fashion မြညွတ်ထမင်းဆိုင်နဲ့ဆိုင်ရှင်မိမကကလစင်မိမတူဖြစ်ပါတယ်ဒီကလစင်ကိုသဘောချတဲ့ကာလာသားတွေက Fashion မြညွတ်ထမင်းဆိုင်မှာထမင်းစားကြတယ်အများဆုံးစားသူတွေကမြင်းလင်းသမားတွေဖြစ်ပါတယ်မောင်ဖိုးတာကထမင်းဆိုင်ထဲကိုဝင်လိုက်ပြီးတဲ့နောက်စပွဲတစ်လုံးမှာထိုင်ပြီးထမင်းစားမယ်ဝက်သားဟင်အစီမများနဲ့ထည့်ပေးပါလို့ဩလိုက်တော့ထမင်းဆိုင်ရှင်မမညွန့်ကအမလီဒါကလားဆိုင်အဲ့ဒီအသားလုံးဝမရောမှုဆိုပြီးပြပြသလဲခန့်ခွက်တယ်အဲ့ဒီကမှမို့တာကကလားဆိုင်ဆိုရင်လည်းကလားဆိုင်ကိုစားရေးထားပြထမင်းဆိုင်ဆိုတော့လည်းမေးရတာပေါ့ခဲခဲအမဲသားနဲ့စားမယ်အဲ့ဒီကထမင်းဆိုင်ရှင်မမညွန့်ကအမလီဒီဆိုင်မှာအမဲသားမရောမှုလေဒီဆရာတော်ပြားချင်းနွားမြက်တစားဖတ်ပြီးကလေးကကိုလည်းမစားဘူးသူများလည်းမရောမှုလို့ပြောလိုက်ပြန်တယ်အဲ့ဒီကမှတော့မှမို့တာကအမဲသားမရောရင်လည်းမရောမှုလို့စားရေးထားပေါ့ဗျာထမင်းဆိုင်ဆိုတော့လည်းမေးရတာပေါ့ကဲပါလေထားပါတော့စိတ်သားရင်းနဲ့ထမင်းတစ်ပွဲပြပါအဲဒီကဆိုင်ရှင်မမညုံကဟိုပြောရမှလည်းအားနာပါတယ်ငါမောင်ရေခြေလေးချောင်းသားမမညုံကမစားဘူးအဲ့ဒါကြောင့်မရောမှုပဲအဲ့လိုဆိုတော့မှဘုရားမျက်နှာကရှုံးမိသွားတယ်ဒီလိုဆိုရင်လည်းခြေလေးချောင်းသားကိုမရောနဲ့ကြောင်းစာရေးထားပေါ့ဗျာခမရကဘာမိမိမရောမှုဆိုတော့ကျုပ်ကဘာနဲ့စားရမှာလို့ကဲလေငါဟင်းပဲထည့်ပါတော့အဲဒီကမှလည်းမမညုံကအားတော့နာပါတယ်ငါမောင်ရေငါဟင်းလည်းမြင်းလင်းသမားတွေစားလို့ကုန်နေပြီအဲ့လိုဆိုတော့မှဘုရားကကဲဗျာရှိတာနဲ့ပဲပြီးပါတော့လို့ပြောလိုက်ရတယ်။ဒီကမှမမြညွန့်ကပြောရမှာတော့ငါမောင်ကြီးအားနာပါလေ။ချက်မောင်ကျော်နဲ့ငါပြားကြီးပြောပဲကြံတော့တယ်။အဲ့ဒါလည်းတပွဲစာမကြံတော့ဘူး။မြို့သားစားမယ်ဆိုရင်တော့ဖြစ်နိုင်ပါလေ။ဒေါ်သားစားမယ်ဆိုရင်တော့ဂုံပြီးလို့ပြောရတော့မှာပဲ။ဒီတော့မှဘုရားကလည်းသမင်းဆိုင်ရှင်မမြညွန့်ဆိုသူကိုမျက်လုံးပြူးကြည့်လိုက်ပြီးတဲ့နောက်မြို့သားတွေဒေါ်သားတွေမရှိဘူး။စားကောင်းရင်များများစားမယ်။စားမကောင်းရင်နည်းနည်းစားတယ်ဒါပဲ။အဲ့တော့ထဲ့ဗျာ။ကလမမမြညွန့်ကချက်မောင်ကျော်နဲ့ငင်နဲ့ငါပြားကြီးပြောတူစရာကိုယူပြီးတော့မဘုဒ္ဓရှိမှလာချပေးတယ်။အဲဒီနောက်မှာသမင်းနဲ့မဲစလီဘူးဟင်းညိုကိုလာချပေးပါတယ်။မဘုဒ္ဓကသမင်းပကံပေါ်ကိုချင်းမောင်ကျော်အားလုံးကိုတုံချလိုက်တယ်။ပြီးရင်တော့ငံပြားပြိုရီဆန်းလိုက်တယ်။ပြီးရကအဲဒီသမင်းကိုနေလိုက်ပါတော့တယ်။ဒီနောက်လာရောက်ချပေးတဲ့တူစီရီကိုတကြွကြွတကြွကြွနဲ့မြည်အောင်လို့ကြိုက်ဝါပြီးသမင်းလူတိုင်းမှာမြုပ်ကမြုပ်ကနဲ့မင်းရှက်စွာစားတော့ပါတော့တယ်။သမင်းဆိုင်ရှင်မမညွန့်ကမဘုဒ္ဓသမင်းစားတာကိုကြည့်ပြီးတော့ငါမှသမင်းစားတာသိမိန်မှုကောင်းတာပဲ။အမိုင်းယောက်ျားကိုနီကတော့သမင်းစားရင်အဲဒီလိုမဟုတ်ဘူး။တူကနန်းစိတ်ကနန်းနဲ့သူသမင်းစားတာကိုကျင့်သိပြင်းမှုကောင်းတယ်လို့ဆိုတယ်ဒီအခါမှဘုရားကကြီးလူကောင်ကသမင်းဖို့နည်းနည်းရှော့ယူဖို့လို့ဆိုလိုက်တယ်ဒီအခါမှသမင်းဆိုင်ရှင်မမြညွန့်ကလည်းမလုပ်ပါနဲ့ငါမောင်ကြီးအမကြီးယောက်ျားကိုနီကချော်လဲလို့ခြေတော့အယူအပ်သွားတာအဲ့ဒါကြောင့်စိုက်ကားမနည်းနဲ့တာကြားပြီးအမကြီးတရားဟုတ်တယ်ဒီသမင်းဆိုင်နဲ့ရှာဖွေနေရတာဒါကြောင့်မလျှော့ပြရစီနဲ့လို့ပြန်ပြောတယ်မှဘုရားကသမင်းကိုမေ့ရှက်စွာစားပြီးတဲ့နောက်တော့ရင်းနှီးချမ်းကိုဆင့်ပြီးတောင်းလိုက်တယ်ပြီးတဲ့နောက်သမင်းဖို့ရှင်လို့သူတဲခွေရဘုန်းကြီးကျောင်းစီကိုသွားပါတော့တယ်အဲဒီကြောင့်ကကျောင်းလိုက်ဆရာတော်ကမဘုဒ္ဓမိဘတွေနဲ့ယဉ်နေကြတာဖြစ်တော့မဘုဒ္ဓကိုအစဉ်သနာတာကိုအကြောင်းပြုလို့ဆွန်စားကြောင်းမှာအိတ်ခွင့်ပေးထားပါတယ်။မဘုဒ္ဓကဆွန်စားကြောင်းကိုရောက်တဲ့အခါသူ့ရဲ့အဲ့ရက်လေးကိုဖြန့်ခင်းတယ်။ပြီးတဲ့နောက်လေးလံဆွဲပြီးရလာတဲ့ကျောင်းနဲ့တုံးကလေးကိုထားဖို့အတွက်လွန်ကျုံစိတ်ချတဲ့နေရာကိုရှာပါတယ်။အဲဒီနောက်မှာဆွန်စားကြောင်းအတက်ဆဲမှာရှိတဲ့ဥုံဆန်ခြေတုပ်အောက်မှာတွားရောက်ထားလိုက်ပါတယ်။ဒီနောက်မှာစိတ်ချလက်ချအိတ်ဆက်ပါတော့တယ်။အိတ်ပြသွားတဲ့အခါမှာဆွန်စားကြောင်းစိတ်ရက်ပေါ်လူလေးယောက်ရောက်လာပြီးတဲ့နောက်မဘုဒ္ဓကိုနှိုးတယ်မဘုဒ္ဓအိယာကနေလှန်တို့လာတဲ့အခါကြည့်လိုက်တော့မျက်နှာမှာအဝတ်စီးထားတဲ့လူလေးယောက်ကိုတွေ့မြင်ရပါတော့တယ်ဒီလူလေးယောက်ထဲမှာတယောက်သောသူကမဘုဒ္ဓရဲ့ရင်ဝါကိုခြေလုံးမျိုးတနက်နဲ့ချိန်ရထားပြီးတော့မှမဘုဒ္ဓကိုဒီမှာငါကြီးဟောရတနတ်လူခေါ်တယ်ဟောရတနတ်တဲကကြည်စံထွက်လာပြီးငါကြီးရဲ့ရင်ဝါကိုထိမှန်တယ်ဆိုရင်တော့ပြောစီထဲလူမရဘူးသွေးတိတ်မှန်းနဲ့မှန်းလို့မရဘူးငန်းကြီးကျော်လည်းမတတ်နိုင်ဘူးဒီမှာပဲအဲ့တော့မတိရလေးယောက်လေးလံပွဲကနေပြီးမောင်ရဲလက်ထဲကိုပါလာတဲ့ကြောင်းနဲ့တုံးလေးကိုအသာတကြီးပြေးလိုက်ဒီလိုပြောတော့မှဘုရားကမဲ့ပြုံးကလေးပြုံးလိုက်ပြီးတဲ့နောက်ကျုပ်လိုချင်လို့မတန်တဆဈေးနဲ့ပေးပြီးလေးလံကိုအနိုင်ဆွဲလာတာခမရတို့မျက်နှာမှာတမှုနဲ့လက်ကင်ပွားလေးကြီးစီးပြီးတော့မှကျုပ်ပစ္စည်းကိုလာပြီးတောင်းကြတယ်ပေါ့ကျောင်းနဲ့တုံးတော့မရဘူးဒါပဲရမယ်အဲ
အဲ့လိုဆိုပြီးချိန်ထားတဲ့တနက်ကိုလက်နဲ့ပုတ်ချလိုက်တယ်တနက်သမားကမျက်နာကိုလက်ပြန်ရိုက်ချလိုက်တယ်တနက်သမားကနှာကိုလန်သွားပါတယ်တနက်ကလည်းဂျမ်းမြင့်ဘဝကြာသွားတယ်အဲ့ဒီကမှတနက်သမားဘက်ကဂျန်နဲ့သုံးဦးကမန်ဘူတာကိုဝိုင်းဝန်းထိုးကြည့်ရိုက်နေကြပါတော့တယ်တနက်သမားကကြာသွားတဲ့တနက်ကိုကောက်ယူဖို့ကြိုးပမ်းပါတယ်ထို့တော်လည်းမန်ဘူတာကတနက်ကိုခြေထောက်နဲ့ကန်လိုက်တော့တနက်ကရှော့
ီရိုက်လိုက်တော့မဘုဒ္ဓမျက်လုံးထဲမှာဝင်းငနေဖြစ်သွားပြီးသတိလည်းမင်းမျိုးသွားခဲ့ပါတော့တယ်။သူသတိပြန်လဲပြီးတော့မှရရှိလာလို့ကြည့်လိုက်တဲ့အခါမှာရန်ကုန်စေယုံကြီးဘုတ်ကူရောက်နေတာကိုသိလိုက်ရတယ်။မဘုဒ္ဓကသုံးရက်တနိုင်သတိလည်းမင်းမျိုးနေခဲ့တာဖြစ်ပါတယ်။မဘုဒ္ဓသတိရပြီးအိမ်မကြခင်မှာသူတဲကုတ်ခဲ့တဲ့ကျောင်းကကပ္ပယကြီးရောက်ရှိလာပါတယ်။ဒီကပ္ပယကြီးရဲ့အမိကဥကံဝီတဲ့။ဥကံဝီကိုမြင်တော့မဘုဒ္ဓကဝမ်းသာသွားတယ်။ဒါကြောင့်ဥက္ကံဝေကိုအညီကိုခေါ်ပြီးမဘုဒ္ဓကအခုလိုတို့တို့ပြောလိုက်တယ်။ဒီမှာဥက္ကံဝေအခုချင်းပြန်သွားပြီးတော့မှဆွန်စားကြောင်ဆေးရလီကားမှရှိတဲ့အုံးစံခြေတုပ်ကုံကိုလှန်လိုက်။အဲ့ဒီမှာကျောင်းတဲ့တုံးကိုတွေ့လိမ့်မယ်။အဲ့ဒီကျောင်းတဲ့တုံးလေးမှာအယုတ်တွေမျိုးစုံထိုးထားတယ်။အဲ့ဒါလေးကိုယူလာခဲ့။ဒီလိုပြောတော့ကပ္ပယကြီးဥက္ကံဝေကမျက်လုံးပြူးသွားတယ်။အဲ့ဒီနောက်မှအဲ့ဒါနင့်ပစ္စည်းလားလို့မေးတယ်။ဟုတ်တယ်ဥက္ကံဝေအဲ့ဒါချုပ်ပစ္စည်းပေါ့။အဲ့ဒီကကပ္ပယကြီးကတလွဲတွေဖြစ်ကုန်ပြီလို့ဆိုလိုက်တယ်။ဘလို့တလွဲတွေဖြစ်ကုန်တာလဲကပ္ပယကြီးရဲ့။မဘုဒ္ဓကထပ်မိလိုက်တော့ကပ္ပယကြီးကနင်းကိုစေယုံပို့ပြီးနောက်တနေ့မှာငါဆွန်းစားစရာတစ်ခုလုံးကိုရှင်းတယ်။အဲ့ဒီမှာအဲ့ဒီပစ္စည်းကလေးကိုတွားတွေ့တာ။ဆရာတော်ကြီးကလည်းခဏခဏမမမချမ်းဖြစ်နေတော့ငါအဲ့ဒီပစ္စည်းပေါ်မှာအများကြီးမသိငါဖြစ်မိတာ။တရားဟောကဆရာတော်ကြီးကိုအောက်လန်းကြီးနဲ့လာပြီးလှုပ်ထားတယ်လို့ထင်မိတယ်။အဲ့ဒီပစ္စည်းလိုလေအောက်လန်းပစ္စည်းအောင်းမေးလို့ငါအမိုက်ပေါ်မှာပြစ်လိုက်ပြီ။အဲ့ဒီကမဘုဒ္ဓလည်းရောင်ရမ်းပြီး hike နဲ့ online မိတော့တယ်။ဒီနောက်မှာတော့မဘုဒ္ဓကစေယုံပေါ်ကအများဆုံးဆင်းခဲ့လို့မဦးကုန်းအမိုက်ပေါ်ကိုတွားရောက်ပြီး municipal အမိုက်ကျုံးကဆေးလွတ်တဲ့ဌာနကိုစုံစမ်းပါတယ်။အဲ့ဒီဌာနကိုတွေ့တော့ဗဟန်းစင်မြူကျောင်းလိုက်အနည်းကိုဘယ်အမိုက်ကားဆေးလွတ်တယ်လဲဆိုတာကိုစုံစမ်းတော့အမိုက်ကားဆေးလွတ်တဲ့ဌာနကအာမြင့်ဆောင်တက်ကိုလေးရှိကိုဆေးလွတ်ကြောင်းပြောပြတဲ့အတွက်အဲ့ဒီအမိုက်ပုံဝင်းကြီးအဝင်ဝမှာရှိတဲ့အမိုက်ချင်းတဲ့ခိတ်မှာအဲ့ဒီမော်တော်ကားကိုစောင့်ခဲ့ပြီးနေ့လယ်7:00မှာအမိုက်ကားရောက်ရှိလာလို့အမိုက်ကိုချင်းတွေ့ပါတယ်ဒီကမှာမဟုတ်တာကအဲ့ဒီအမိုက်ကျောင်းသမားတွေကိုစုံစမ်းတော့အမိုက်ကျောင်းသမားကလားလူမျိုး၄ဦးနဲ့မန်နီပူဆိုတဲ့ကလားကအဲ့ဒီကျောင်းနဲ့တန်ကိုလေးကိုရရှိခဲ့ကြောင်းသူ့ရဲ့ကလေးကစားဖို့အတွက်အိမ်ကိုယူသွားကြောင်းသူ့ရဲ့ကလေးကအဲ့ဒီကျောင်းနဲ့တန်ကိုလေးနဲ့လမ်းပေါ်မှာကစားခဲ့ကြောင်းဒီလိုကစားကြရမှာသူတို့နဲ့တလန်းနဲ့နေတဲ့ဖေသမမြတောင်းဆိုသူကကလေးကိုပတ်စံတမှုပေးပြီးတော့မှကလေးစီကဝေသွားကြောင်းပြောတယ်။ဒါကြောင့်မဘုဒ္ဓကမဏိပုကိုမြတောင်းလေးစာကိုမေးလို့မြတောင်းရဲ့နောက်ကိုလိုက်ပါတော့တယ်။အဲ့ဒီမြတောင်းကသင်္ကန်းကျွန်းဘူရာအနီးယုံတစိတ်ဘတ်စကားကြီးမှာရှိတဲ့လပေးဆိုင်ကြီးတစ်ဆိုင်မှာလပေးပြောသူဖြစ်ကြောင်းကြားသိရတော့မဘုဒ္ဓကမြတောင်းရှိရာအဲ့ဒီလပေးဆိုင်ကိုလိုက်ရပြန်တယ်။မဘုဒ္ဓကတက္ကစီကားတစ်စီးကိုငားယူပြီးတော့မှမြတောင်းရှိရာလပေးဆိုင်ကိုလိုက်ခဲ့တော့နေ့လယ်တနားရီထိုးလောက်မှာအဲ့ဒီဆိုင်ကိုရောက်လာတယ်။အဲ့ဒီဆိုင်ကိုရောက်တော့လပေးပြောင်းနေတဲ့မြတောင်းကိုအသင်မဲ့တွေ့ရတယ်။မဘုဒ္ဓကမြတ်သားကိုခေါ်ပြီးဒီမှာကိုမြတ်တော်ခမရမြူနစ်စပယ်မှာလှုပ်တဲ့မန်နီပူနဲ့တလန်းနဲ့နေတယ်နော်အဲဒီခါကိုမြတ်တော်ကမှန်တယ်ပေါ့ဗျာအဲ့ဒါဘာဖြစ်တုန်းအဲ့တော့မန်နီပူရဲ့ကလေးစီကကြောင်းတဲ့တုံးကလေးကိုကိုမြတ်တော်ကပတ်စံတမှုနဲ့ဝယ်သွားတယ်လို့သိရတယ်မဘုဒ္ဓကမေးတော့ကိုမြတ်တော်ကမှန်ပြီတဘောအဲ့ဒါဘာဖြစ်တုန်းလို့ပြန်ပြောတယ်ဘာမှမဖြစ်ပါဘူးအဲဒီကြောင်းတဲ့တုံးကလေးကိုကျွန်တော်လိုချင်တယ်ခမရကပတ်စံထိုက်ထိုက်တဲ့နဲ့ပြီးမယ်ဒါပါပဲမဘုဒ္ဓကဆိုတော့လပိပြောသမားကိုမြတ်တော်ကခမရပြောတဲ့ကြောင်းတဲ့တုံးကလေးကိုရတဲ့နေ့မှာပဲကျွန်တော်ကအဲ့ဒီကြောင်းတဲ့တုံးကလေးကိုမြောက်မြောက်ဆော်ရင်းကဟောရီဆိုင်ကိုလာခဲ့တာပေါ့ဆိုင်နေလေးရောက်ကလူကြီးတယောက်ကကျုပ်ကိုလက်တူပြီးဆိုင်ပြင်ခေါ်သွားတယ်ဆိုင်ပြင်လေးရောက်ကအဲ့ဒီကြောင်းတဲ့တုံးကလေးကိုရောင်းမလားမေးတယ်ကျုပ်ကမရောင်းဘူးလို့ပြောတာပေါ့ဆိုင်ပြင်ကိုခေါ်သွားတာကအချားကိုခေါ်သွားတာမဟုတ်ဘူးသူစီလာတဲ့အော်စတင်ကာလီနာကိုခေါ်သွားတာကျုပ်ကမရောင်းပါဘူးလို့ပြောတဲ့တဲကသူကဈေးတီတူတူပြီးပေးလာလိုက်တာနောက်ဆုံး16,000ထည့်ပေးပြီပြုအဲ့ဒီမှာကျုပ်လည်းသူ့ကိုငွေ16,000နဲ့ရောင်းလိုက်တယ်ဓမူးနဲ့ဝယ်လာတဲ့ပစ္စည်း16,000ရတယ်ဆိုတော့တော်တော်ကူမြတ်တာပေါ့ကျုပ်ကပဲလပေးဆိုင်ထောင်မယ်ဆိုပြီးထွက်သွားလိုက်တာသာမွေလေးကြအရက်တော့တယ်ကျိုးစငယ်ချင်းငါတို့ရောက်တော့ဖဲကစားတယ်မိမနှစ်ယောက်နဲ့ပြောတယ်ပြီးတော့အရက်ထက်တော့တယ်ပြီးတော့ထက်ပြီးတော့မှဖဲကစားတယ်အဲ့ဒီမှာကျုပ်လည်းတက်တက်ဆင်ပြောင်းတော့တာပဲမနက်မိုးလင်းတော့ကျုပ်အိမ်ကိုပြန်ရောက်တယ်ကျုပ်ရဲ့ထဲမှာပတ်စံတမှုပဲပါလာတယ်လမ်းနဲ့လဲဝင်တော့မနိပူရဲ့သားလေးနဲ့တွေ့လို့အဲ့ဒီပတ်စံတမှုပေးလိုက်တယ်ပြီးတော့ဒီမှာလာပြီးလပေးပြန်ပြီးဖြော်နေရတယ်ကိုမြတောင်းကပြောတဲ့အခါဖူးတာကကိုမြတောင်းအနေနဲ့အဲ့ဒီလူကြီးလို့စကားဆားလိုက်တဲ့အခါမြတောင်းကအဲ့ဒီလူကြီးရဲ့ကားနံပါတ်ကိုမှတ်မိလားလို့မေးချင်တယ်လားလို့ဖြတ်ပြောတယ်အမှန်ပေါ့ကနဘလီပါလီမမတ်မိဘူးလားဒီကမြတောင်းကဒီမှာမိတ်ဆွေလေးဖះပီပီကြံပီပီမမတ်မိဘူးပြူကဲကဲကျုပ်လပိတ်ဖြောအောင်မယ်အဲ့ဒီအလုပ်ပြုံးမှာကျုပ်ဒုက္ခတွေ့မှာဒီလိုပြောဆိုပြီးမြတောင်းကလပိတ်ဖြောတဲ့နေရာကိုထွက်သွားပါတော့တယ်မဘုဒ္ဓအရင်ထဲမှာဟာတတာကြီးဖြစ်သွားပါတယ်ဒါကြောင့်တင်းလုံစာပြောက်သွားပြီဖြစ်တဲ့မူရာကျောင်းတဲ့တုံးလေးအကြောင်းကိုစဉ်းစားရင်းကသင်္ကန်းကျောင်းဘူရာနီယုံတစိတ်ဘတ်စကားဂိတ်လပိတ်ဆိုင်ကတလန်းချင်းလှမ်းပြီးပြန်ခဲ့ပါတော့တယ်ဘုန်းကြီးကျောင်းကိုပြန်ရောက်တော့ကပ္ပယကြီးဥက္ကံဝေကမဘုဒ္ဓကြီးခေါင်းကတန်အောင်ပြောက်သွားမှုကူပဲနဲ့ဘာမို့ညာမို့တဲ့ကျောင်းတဲ့တုံးကလေးနောက်ကိုလိုက်ရတဲ့လားလို့ဆိုတော့မဘုဒ္ဓကဥက္ကံဝေမသိဘူးနော်အဲ့ဒီဘာမှမသိတဲ့ကျောင်းတဲ့တုံးကလေးက
Jogu bebene ne doka bini bilo sulete. Kabiaji ugamwigale. Babilo doka kale mabudae. Mengo mea mi bariga. A lopinya den jangwang shabi chanta bolotemela. Babilo jauton shahamaro. Tiaga mabudaga. Tima ugamwi. Babiadale lojo to the chama bionamu. Eri jauton liu mi idea kama jose te bi lujine. Eri jauton lina jonel zonku. Pata di lutine. Ti jauton liga yu jauton limobu. Toto kamiaru matia suari amyaji. Eri jauton lima barnige. ที่เจ้าหลวงก็จำเป็นวิโรมาเจ้าบาลีพี่อุ้มเลยมาสู้ในมุ่งบาปีพี่ดีกี้สาวเสียรบยามมาตีว่าสิเนี่ยเจ้ามีบาลีหลายเลยมาตีสิเนี่ยเจ้าตัวอะไรเจ้าหลวงลีก็ไม่อยากเอาชามไปบิวอะไรสุดก็บีอาจิกะเนี่ยเลยเป็นไงเย็บบ้างกูช่วยเป็นเนี่ยลูซามอยู่เว้ยอะไรเจ้าหน้าหลวงลีก็ไม่ยอมมาสู้เอาเนี่ยเต็มพี่เนี่ยไม่ได้ลงมือเอาอะไรก็มามาพูดถ้าก็อะไรเจ้าหลวงลีก็ไม่อยากหลวงลีบ้างเจ้าเย่เต็มพี่เนี่ยเกลือเ
Aniga, Tatra Dabarore. A candom gita jabi. Mabuda Biason Dari Muya, Tana Doni Nepadalu, Blumilo Mesrago Sinsani. Aina Janku Bolare. Ari Janga Drinza Biason Dwaja, Tonya Tebuchete. Mabuda Jana Dong Lidon Biason Dwaja. Ari Jana Dongli Boma, Yosari Baja. Ari Jana Dongli would wish you to go. Tuzigu Labi B, Tedded and Jew Sama Pichanerua. Tuni Dine Boni Jan Lisago Pobiabi. Trinza de Guabiroma, Jinya Tek Halebari. Now the native of Drinza Mara Mabuda, Jana Dongli Biason Dwaja, Jonya Bala Barore. เสียรอยเอริกาเดกามาริกาดีตะเรนซาโกไก่ปิ๊ดมาเสียรอซีโกลายอกมีเมียนชอกท้าจาเรเสียรอกะแลเอริจอนยาเนี่ยปะตะปิ๊ดมามีมีไม่ติจองเปียวสุบีมาบูดาโกขอปิ๊ดมามีเมียนมาเรมาบูดากะแลจอนเนี่ยดงลีเปียวซงทวาจองกูเสียรอโกชอกท้าลีรอเสียรอกะเฮ้บูดาเนมเปียซีกะบามันแลไม่ติวูเนมูลุงงวยกงจีจาคันมีลีแลซวยเกเรเนตัมมาเดลูซูลุไมติกะเนซีลาบีลุเรงาเปียนอ่ำมาอ๋อเนมีบาเรกะเนงกูจองนี่บูลุ่ไลเดมะล่ะชอโยชะชะดีมะลุ่เนจาล่
သွားလမ်းလာတွေကိုငေးမောကြည့်ရှုနေတယ်။အဲဒီခါမှာကားနဲ့လေးတစ်စီးကကျောင်းရှိကိုရောက်လာပြီးတဲ့နောက်ရက်လိုက်ပါတယ်။ဒီနောက်မှာကားမသူကကားဘောကဆင်းလာပြီးဒီကျောင်းမှာမာဘူတာဆိုတာရှိပါသလားလို့မေးတော့မာဘူတာကမာဘူတာဆိုတာချုပ်ပဲလို့ပြောတော့ကားဒရိုင်ဘာကစာဆောင်ကိုထုတ်ပေးပါတယ်။မာဘူတာကအဲဒီစာကိုဘရားကရဖွင့်ပြီးဖတ်လိုက်တော့အခုလိုတွေ့ရပါတယ်။မာဘူတာသတင်းစာမှာမာဘူတာရဲ့ကြောင်ကြောင်ကိုတွေ့ရလို့အကြောင်းပြန်လိုက်ပါတယ်။မာဘူတာပြောက်သွားတဲ့ကျောင်းနဲ့တုံးကျုပ်စီမှာရှိတယ်။ကျုံနဲ့လာတွေ့ပါ။ကျောင်းနဲ့တုံးပြန်ပေးလို့သူမာဘူတာကစာကိုဖတ်ပြီးတဲ့နောက်ဒရိုင်ဘာရဲ့မျက်နှာကိုကြည့်လိုက်တယ်။အဲဒီနောက်ဘယ်ကိုလိုက်ရမှာလဲဗျ။အင်းကိုလိုက်ရမယ်အင်းကကြိုက်ကစားလမ်းမှာရှိတယ်ခံမှမှာပဲပြန်ပြီးဖြေလိုက်ပါတယ်ဟိုရောက်ရင်ကျောင်းရဲ့ကျောင်းတဲ့တုံးကလေးကိုပြန်ပေးမှလားမဘူသားမေးတော့ဓမ္မကုလူကျောင်းကကျောင်းတဲ့တုံးလည်းမသိဘူးကျောက်ပြူတုံးလည်းမသိဘူးဆရာကြီးကစာဝတ္ထုလာပြီးပေးပါဆိုလို့လာပြီးပေးတာလိုက်ချင်တက်မလိုက်ချင်နေခဲ့ဒါပဲဒီလိုပြောပြီးတော့မှကားဆက်ကိုဝူးနဲ့နှိုးလိုက်တယ်ဆရာကြီးဆိုတာကဘယ်သူလဲမဘူသားကမေးတော့ဆရာကြီးဆိုတာဆရာကြီးပေါ့ငါလူရဘယ်သူမလို့အဲ့လိုပြန်ပြီးဖြေလိုက်တယ်ကျောင်းဆရာကြီးလားဆေးဆရာကြီးလားဘာဆရာကြီးလဲလို့မေးတာမဘူတာကပြောတော့ဒရိုင်ဘာကစကားရှိလိုက်တာကွာလိုက်ချင်လိုက်မလိုက်ချင်သွားပြီအဲ့လိုဆိုပြီးကားကိုဟူးနဲ့စတင်မောင်းမာတော့တယ်အဲ့ဒီခါမှာမဘူတာကနေပါဦးနေပါဦးလိုက်ပါမယ်လိုက်ပါမယ်ဒီလိုဆိုပြီးတော့မှကားရဲ့နောက်တစ်ကားကိုဖွင့်ပြီးဝင်ထိုင်လိုက်ပါတယ်ဒရိုင်ဘာကလည်းဟူးနဲ့မောင်းထပ်သွားပါတယ်မော်တော်ကားကကန်တော်ကြီးကနေပတ်ပြီးမောင်းလာလို့ဂျက်ကစန်လန်းကိုရောက်တဲ့အခါချိုးဝင်လိုက်တယ်အဲ့ဒီနောက်ဂျက်ကစန်လန်းနဲ့ဘိုလီလန်အခုပညာတော်လန်းမဆုံမီနေရာကိုအရောက်မှာခြံဝင်းကြီးတို့အတွင်းကိုမောင်းဝင်သွားတယ်ခြံဝင်းတကားကပိတ်ထားပြီးမြင်ကောင်းဝင်မဲ့လို့တဲ့ကောင်မှာကောရကားလူမျိုးဒလဝန်တူကဖွင့်ပေးတယ်အဲဒီနောက်မော်တော်ကားကချက်ဝင်းကျကြီးအလဲမှာရှိတဲ့အလုံကမကြီးမားတဲ့အိမ်ကြီးရဲ့စင်ဝင်အောက်မှာသွားရက်ပါတယ်ဒရိုင်ဘာကကားဘောကဆင်းပြီးတဲ့နောက်မောင်ဘူးသားကိုကဲဘုန်းကြီးကျောင်းသားလေးဆင်းပြီးတော့ဆရာကြီးနဲ့တွေ့ရအောင်လို့ဆိုတယ်အဲဒီကောင်မှာမောင်ဘူးသားကားဘောကဆင်းခဲ့တယ်ဒရိုင်ဘာကရှေ့ကသွားတယ်မောင်ဘူးသားနောက်ကလိုက်ပါတယ်ဒရိုင်ဘာကအခန်းကျကြီးတစ်ခုကိုဖြတ်သန်းပြီးတော့မှမောင်ဘူးသားကိုခေါ်ဆောင်သွားတယ်အဲဒီနောက်အခန်းတစ်ခုကိုရောက်တဲ့အခါမှာတကားကိုခေါက်လိုက်တော့အတင်းကတစုံတစ်ယောက်ကတကားကိုလာပြီးတော့မှဖွင့်ပေးတယ်မောင်ဘူးသားအဲဒီတကားဖွင့်ပေးသူကိုကြည့်လိုက်တော့သူနဲ့တတူရေလိုလောက်ရှိတဲ့ကလားလူမျိုးတယောက်ဖြစ်တာကိုတွေ့ရတယ်။ဒီကလားလူမျိုးကဒရိုင်ဘာကိုသူ့ကိုဒီခန်းထဲမှာစောင့်ခိုင်းမှာဆရာကြီးလာလိမ့်မယ်လို့ဆိုတယ်။ဒါကြောင့်ဒရိုင်ဘာကမောင်ဘူးသားကိုအခန်းတွင်ခေါ်သွားပြီးတော့မှကလတိုင်တစ်လုံးပေါ်မှာထိုင်ခိုင်းလိုက်တယ်။ပြီးတဲ့နောက်သူ့ကိုကလားလူမျိုးပါထွက်ခွာသွားပါတယ်။မောင်ဘူးသားကတကိုယ်တည်းခန်းထဲမှာချိန်ရင်ခဲ့တယ်။ဒါကြောင့်ခန်းတစ်ခုလုံးကိုမျက်စိကစားကြည့်လိုက်တယ်။ရှင်းအောင်တိုင်ကနိုင်တစ်လုံးကိုတွေ့ရတယ်။ရှင်းအောင်ဗီရိုကြီးတစ်လုံးကိုလည်းတွေ့ရတယ်။ဗီရိုဘကအကြောင်းတဲ့ကောင်ကမောင်ဘူးသားကိုလှမ်းပြီးတော့မှကြည့်နေတာကြောင့်မောင်ဘူးသားနဲ့အကြည့်ချင်းစုံသွားတယ်။မောင်ဘူးသားကြောထဲမှာစိတ်သွားတယ်။အဲဒီနောက်မောင်ဘူးသားကလှည့်ပြီးတော့မှကြည့်ရှုလေတော့ခြေဆွဲထားတဲ့လူရိုးစုတစ်ခုကိုတွေ့ရပါတယ်။ပြီးတဲ့နောက်မှာဘုဒ္ဓကဆက်လက်ပြီးကြည့်ရှုတော့နတ်ကဆောင်းဝိုင်းလိုထင်ရတဲ့ဆောင်းဝိုင်းကြီးတစ်ခုကိုတွေ့ရတယ်။ဒါအပြင်နေရံကိုချိတ်ထားတဲ့ဒူးလေးတစ်လက်ကိုလည်းတွေ့ရပါတယ်။အဲ့ဒါလိုကြည့်နေစင်မှာပဲအတန်တန်ကိုကြားလိုက်ရတယ်။အဲ့ဒီတန်ကမာဘုဒ္ဓဆိုတာမင်းလား။မာဘုဒ္ဓလည်းလှန့်သွားတယ်။ဒါကြောင့်နောက်ကိုဇက်ကနဲ့လှည့်ကြည့်လိုက်တယ်။
ada lese jauh yang lalu sih deh, tuh dulu lihat, aja manggang lu dia gua tu yang, tu yang mana kah suja tempat dia tu ubi cang, papi ani mana, tu yang mana lu ni kah jauh tapi dia lihat ni kalau tempat, tu mana kamu sih deh, tu yang kamu ni tu mana kah lomba cilu pernah yang lalu, tu agak sah ini gua tarik, tu tu agak sah punya cuit tarik, nampak yang sembang mula gua tarik, kebab calon muda lecik tarik, tu kah mabuda mana gua tu lihat lagi, mabuda kah jauh masih ingin cuit tarik, pada orang lese tu aja kah mabuda ni buka gua biru mah. Nausikan ini pautan dua lalu, mampudan ini kanzan yang lupa balik. Ayuh sahaja muiya cawan tahun ini mampudan ga belum betul lalu, ayuh jika miru mampudan ga betul bilah biar lupa sahibi. Cawan tahun ini ulilan sebagai bunga sa biasa dua lalu adisi biar biar. Ayuh jika mampudan biar biar lagu tiga soal nampang biar nak. Di luar sini mampudan, ayuh cawan tahun ini ga susu bang lirong sini, lirong mana song suara, ayuh lirong tu songu plus tahun kilo kore, ayuh plus tahun ga aset song adu tu song pilih. Mangin yang ager itu lejauh lejauh ngah, aduh rezau ni ngah terkubeh. Cao dah jenis bahama masaimu, cao si ma setrezau si de. Elah cao biar jenuh kau layar. Aduh gua setem biro ma, mui gua luban pih masuk lu kau biar itu bo. Elah sobi luji ga, kriba ni outar de, tetapi uli gua jubiro ma. Ma muda si ma pun biar layar. Ma muda ga kriba outar de, tetapi dua ma si de. Cao lejauh ni de ngah terhong gua jubi, tiga soan de cishu barai. Hou barai biar, cao dah jenis ma tuhu, dia ga mui ya cao sebe. Cenoya teraga muiya cawat mui mabu, yoyo cawat tawe. Biro cawat mui ma cuit tawe, yoyo cilem dubu. Alah sobi ma buda ga cawat dongli bu, niar cawat tawe de. Di nama ro ma buda ga. Di cawat dongli ni ne si aji ga, belu bata daro. Alah mila ro luji ga. Eri megung ojo ga ma buda muiya ma. Cenoya bayam mui babu, abang saya ma lilam je datu lu, lilam wen swemi da. Di biar sili ga peniya ma tau ne, bela buda ne sura cenoya mati bu. Lilan suai rumah jono gua siap yang lain bibir luji dia usi dia. Jono le makan jono ni tu ne tu biar lain biru ma siap yang bibir a. Mui tu roli buih dua resi aji. Elali jab jono le lah biru ma. Tamiya tayu jadi. Tapi me tamiya rilah teru ma papa bu. Papa bibir ni nausu ma biar dua roli. Papa me mesti le eri biar sili bu ma tu eta biru ma. Tren zari ma cunya teh arabu. Eri kama luji ka biang lain de. Tu ye biang a ma buda bu ma lam biang ni jenah suraguro. Ma buda ni ne kuejan ni mesti bu. Eri na luji a nausu allah pare segera bu tengah segera tali gua julu. Sudah mah sup itu mah mini pasca bi, mah buat ayam nak gula sengseng cini de, adalu cibi ya nak. Di mui ada orang lelong ya bu, sudah ni lauchen ubi togu cuci apa sah, syakir ada mah buat. Air ya tu agong jalan gurih mah mini lo. Nasang orang le ya tu asoi, cewa daga sambil hari yau dale, tua bu tetek libe luro le. Air ga mah buat aga, ni zaman masih aji. Air cawan orang le lelong a bahmiya tempu siluru, peni ya bahmiya tunggu lu terlalu mah sengseng ya lu, adalu miro luji ga. Long air ni bau terang lauchen ha. Ni mabih mian bayi tiba ni zaman, langguji tu kusi de. Airi langguji ko beranak langgu lu kore. Airi langgu ni mah ni boh amaji tu, tu buat tak kere yerna lu si de. Airi yerna tak ya bih, apa dah ni bih jaya saya lu wajar di le si de. Airi ku bawa dia wembu gam lu wembu, manglu di sentara ni aneh biawe. Airi manglu di ku lu ang tuan ni mah, yerna lu si de ni aku jauh mah. Tercak le ni tuan ni siwin jauh tuan mah. Biro yerna lu si ku matuan ni mene, apa yang ane di yerna lu ku saun ni de, apa itu gale, aku saun ni ramu bu. Longe ni net orang jauh kerja sahun dia suruh sahun lu ye tak net sahun si bibo, thilu behu ba mle mampu dah ye, asalnya la sahun la jarabu. Ani boleh jadi tahu la net sahun si ni bibe, tak jauh boleh jadi ni megal le, miu miu piang le lagi la. Aku tu ani boleh jigo pelak berada lu kau jalan, siro ngale ni miu miu tuinge le boleh jibo, aboleh jadi suruh bime kain ni gua, logi bina kain ni bo, kain bo zane boleh si jalan suruh dah zin biasa tiada ni rabu, ni dah gua mampu suruh boleh lu de, ani gua lego wembu tu ne asal bibo ale lu de. Asyik bebo sura garut rupa dia wimbo poli. Airi apa wimpi dia tau tau tu ko, longgar dia net orang asing dia keluar dia buat sambut ko. Di jalan ni lirongu jodoh taisia loka ma. Plus tongki lu kore. Mula ga sabi si mangan dia luri ga, teruk nyan dua dia luri mampu dah. Taja asyik lirik zoom bi, adu lirik zoom ma teruk kerabu. Taja adu gua yar luri ga aw awmi biru ma. Kurele wengat dia kongja rabu. Airi adu lirongu bejabu ga melu biamu. Siapa lalu sih lewat di mana? Hari kebaji mana belas tahun ini asyik jahat hari tu sulu, cuti hari bersih de. Dilu jika biar orang mampu dah le. Jono elari mesti ubiya. Biasa ini selalu lilan suami dah. Hari kamar lu jika aku lalu cuti biar lu. Hari biasa ini jangan tidur habis subaru. Orang mampu dah umi me. Hari gugur jiwu tuan melayu cemula. Jono melayu cina tabau siaji ni memang tidur jene. Biar biar ni biasa mah. Tidur jene oleh biar biar ya raboli. Cuma ni mereka mampu lu kore. Tapi me dulu ngalu mampu lu hoyula mampu dah. Luda mana ni matuah boh macam sih wanau tuah jene, macam sih ni dia seni mama mampu dah. Kalau sura mampu dah ka, seni mama suri macam aku bersa awak nak buat bi, ni mau jisu ni mana? Mampu dah ka seni mama ni tu, jernah tadi siapa ibu, lepas lu sendiri, tiba-tiba pun ni dia, dah jauh sampai dah naik obene, seni mama nak gua lepas melu, sombia lepas.
Dilo sampai abis ane dibayar ni, pengi jauh matang ni, awak sahaja dah ni, ayah lihat dah yulu. Sana mama ni dah ini si gua jauh lari ka. Awak ni kah mak orang kah dalam wanga, tolong ni wengku mabidi bini, hume di milu ni bare. Taja mampu dah ni, arit dalam wanga, aci jauh sekarang mian jale. Dia kah dalam wanga mampu dah gu. Jauh di mana dalam wanga lada ni sih, mera kah kah mabilu, kuka sweat wara. Tunggu ya cawasan ngayau sih. Kamiya gua bah sweat yame solusi no, tunggu ya cawasan cawasan sih dua me. Elu solo mampu dah ka. Malu apa yang aku mila mianan lalu dia telah wanita, lalu ini tuh rasa dia matlah dia mana, jauh dong saya sih. Aku juga mahu bawa tuh apa soin, jauh dong saya mah sedih mah, ini soalnya nombor masuk dengan hari lewat lagi. Kalau sudah telah wanita, keba, di mana ni dia tuh ko, di engkau lari, eh dekat dia mah cuci dengan segam biasa bu, tua baru. Tadi mampu dah lecah negu wenwan le, cah negu yau dekama ini mah jisiku sihir bi, siap tua baru. Ini mah jisiku semua aku yau dekah, lalu mah tua kopi, lalu mah mian bawa jenis dia lumiu tuh ko tu ya le. Ari dia lumiu ka kopi rumah, pasal abang baru tuan ni dia tu ye tua lagi ku, suami dia cara jauh mampu dah tiri bumi deh. Tiri dia ka mampu dah ku mieno, di mana kulu? Ayah leh di tadi ni suro, pura orang mampu di sana ku guna lari ni tu deh. Ari ka mampu dah ka, ari suami ni tiri ku. Ni mampu mah suami boleh suami malah ni tua lagi ku, suami dia cara pun bau do. Kulu ka katonong katonong lu sambil berpi ame. Ari jauh tiri ku lara, tiri mana dia siaji seni mampu ni, ye jira kisah lulu pun lara. Jane baci baci lu ini sekarang mampu ni mu. Mampu dah ka biar suami tua lagi ku. Kade. Acha mati lo tambah tak kuatin sura. Kau lulu lusam juga biola. Mati macam mana? Seni mama yang jalan yang bengsa pun hang sura coba. Keke, sejak seni mama ni tu isinya tehu cua biro. Tetar eh ye lidi mah thake biro. Alu sura itu mampu dah galai tu ye tehu boleh gu. Alu si dua dia ye bina mah cahalu. Ini ngomu wenwa bare. Kamu aja tu gupiah coba biro. Nau, egar tu yang jauh bare. Egar tu mah si dia lungo mah kenarai. Kalau tak ni bama seni mama suduga. Sehi lagi tak ni bi. Akang dah si gua gu. Apu dah ne beladi ne sura ne solu. Siapa ni baru le? Mampu dah buat anak umi no, anjara dah mampu dah. Membeka siyau ne, membeka beli lude. Menjadi orang siyau bang lu korai, nampak je siyau ne. Mengalang ngan ne bang biru ma, siyau yer nanti di lai biru ma, siaro mebo. Alu biola itu mampu dah le tu ye nyuyu simi bu, nene cuci di ni le seni mampu, an orang jenah le cishu ni le. Alika seni mampu ngah, keke mampu dah, humatai. Jilu so biru matai ni aku nyombia lai de. Mampu dah le seni mampu nyombia le kelatai ma, wentai biru no. Nauta biu me sengah ku nasai ni. Jilu jilu mampu dah I. Tapi kalau kita ame, cewa mampu dah buang ye, tunggu apa cakap me. Mana lagi ane biru malu dia gua sah me. Air lu jual ada terima mampu TV, cewa mampu dah ru belu kita ame surat sumpah ame. Tiga ane mana lagi ada kisengu, buang ngah season lima. Air aja tu kain ane dah lebi lu, seni mampang apa ni? Tiada malu, dia buang ngah jatuh lama gua cengah asa, lama asa dah tua me ikat biasa lu buat macam, ada isi season mana? Ada lu season ame buang ngah mampu dah gua, luar ni yari mampai mana? Mampu dah gua buang gua, tiada gua buang I. Yang aku mandi lekik itu ada, bahamnya keluar le. Agar aku mian sisi ni bunga, tanya ke ikan itu, tetapi lontar macam ni ramai. Di mana mampu dah? Mereka sekarang berasa siapa sih seni mampu ni? Kiri mampu apa lebih orang? Siapa sih seni mampu kiri tuan mesuhi? Luar tenggu itu nasabu itu biri. Erang aku tetap ada dua lama buk sisi biri. Lama luar tu mian sisi pihon lebih biri. Tapi dua siapa sih seni kena luji lu macam ni? Tengah ye jauh mah duga kan siapa sih? Jauh dia buk biri mah duga kan ini. Saya juga awal jauh dari lusan juga mampu, cuyu ni dia cuma orang bahasa, akang tu ni biasa orang tungsuan di dalam lirik. Tuh gula elu beri kain ni, ni nama orang gula itu kita hari lusu le. Air nama orang mampu dah bohong ni seni mampunuga, mana lagi gombir ane kira cawarai. Akhali, air dalam ayah ni tanjir. Tanjir mah mana lagi mew sibil lain macam ni nanti air macam dalam yang si mah, mula garis ika layak bija barai. Di mula kamu mah dah mampu mew si biru mah, ajar mah kau lari ludi juga. Mubiah yang tak kelihatan ni cuit hari, urup aku semua hari. Di luar imaji sih gua show lama ni. Ini nak cakap apa masih dia luka kawan gua lalu lagi. Tadi cakap sama dengan aku layak pun beli. Ini mubiah yang tak kelihatan gua semua hari juga. Insinya dulu jangan biar hari. Insinya dulu cuit lalu. Ini mubiah gua semua luka. Pagi sah lalu beli. Ini kawan mubiah gua semua luka. Ini orang lalang ngaji luka. Di ngaji suruh jang. Si juga makan suruh memakan nyombi lalu. Di luar biar biar orang insin luka. Kalau yang makan apa? Tuku juga ingat melu mabiola bangun, tada jauh tuan lagi. Biola maru anak eh, tinggal ngah leh ini, juga si mana mandi eh, tinggal ngah leh supi mae, malu mui mengahu, buri buri ngah la. Ayo biola juga guru, wandanu sih dia masih bulu matene. Jodoh bermalu mui juga ingat ngah sabi ni je ni mae, kanada biu ngah bi ni leh ingu lo, tamu jiji baby lo mandi leh masih bu. Tawa yo tawa ni leh tu mui biak, mana biu dijaro dilu mabu, ngah bi ni lagu, mui kong jiji kah biu ma, kahkan anak ni dia jare. Dia ini soalnya mana biogu ngah ini, telaga uti ya ni, nanti aduan thau ni ajar ni. Pemalu mui soalnya telaga uti ya biaya mui biola dah ni, lambi biro dah ni. Agu leh dia ini Mr. Smith sura, mana biogu dia gua labi ngah melu, thringli dite dia thar ni, aduhu silia soalnya biola. Mana biogu telaga uti ya biaya ngah ni ini, pemalu mui telaga ni ya biaya ngah ni soalnya, kamyang ngah mula.
มูบี้ยาวุ้นส่งวัตถุอะไรดูกันไม่รู้เอ็นเชนลูจิกาจ้าตามูจูนี่ก็งานนี้มูจูเปลี่ยนเลยมั้ยมีมาเลยก็ตลาดเนี่ยไปบีทีมูงานนี่ไม่สวยเนาะอันนี้มาเมนจีดาวจูก็ทายมีดาวมาอุชาไล่จีเนี่ยอันนี้ก็มูบี้ยาวุ้นส่งเนี่ยลูกาที่เราส่งเนาะอุชาไปแล้วตลาดเนี่ยเนี่ยตอนนี้อัตวันนัทเอาลีอาจะขายได้ไปเลยไหมไอ้ดอกขมย้ายดาวงาดีนี่ก็มีอะไรต้องตั้งใจลูกไปบ้างแต่นายยืนจะรู้ร้านนี่ไหมที่เราเบียร์สูบีรู้มาหุ
အခုလက်ထပ်ပြီးတော့မှလုပ်ပေးဦးမှာဖြစ်ကြောင်းပြောဆိုပြီးတဲ့နောက်မိုးပြောင်ဝတ်ဆောင်တဲ့လူကိုတေချာစွာကြည့်လို့ဘလို့အလောက်ကံမြင်းမြတ်လုပ်ပါတယ်လို့မုံမမြဲလီတန်းနဲ့မိတယ်အဲဒီကမိုးပြောင်ဝတ်ဆောင်တဲ့လူကတိုက်ဆရာလို့ခက်ပြက်ပြက်ပြန်ပြီးဖြေပါတယ်အင်ဂျင်လူကြီးကတိုက်ဆရာဆိုသူတွေကိုမြင်မှုတွေ့ဖို့ပေါ့များလာပြီဒီလိုတိုက်ဆရာဆိုသူတွေကခေါင်းပေါင်းပြက်ကိုပေါင်းလို့ရောလုံးကြီးအနက်အပေါ်အင်ကြီးအနက်ကိုဝတ်ဆင်ပြီးခွန်တဖို့ဖို့စားပြီးတောင်ဝေးကန်လို့ညင်တူတူမျက်နှာထားနဲ့သွာလာနေသူတွေဖြစ်ပါတယ်အခုတိုက်ဆရာဆိုတာကတော့အလုံးကမကြည့်ကောင်းတဲ့ဥပဒေရုပ်ရှိပြီးဥရောပဝတ်ဆောင်ကိုအချိုးကျကျဝတ်ဆင်ကအထက်တန်းကျကျနေထိုင်တဲ့လူစားမျိုးဖြစ်ကြောင်းကိုတွေ့ရတော့အလုံးကမအံ့ဩနေပါတယ်အင်ရှင်လူကြီးကဒီလူကြီးကိုကြည့်ပြီးအံ့ဩနေပြီးတဲ့နောက်နာမည်ဘယ်လိုခေါ်တယ်လဲလို့မေးပြန်တော့သူကနာမည်ရင်းကတော့မောင်မောင်ပါပဲဒါပေမဲ့အများကစနေမမောင်လို့ခေါ်ကြတယ်အဲဒီကအင်ရှင်လူကြီးကအော်ဟုတ်ကဲ့ကြားဘူးပါရဲ့တော်တော်ကိုအစွမ်းတတ်တဲ့ပုံကူပဲလို့ပြောတယ်ဒီနောက်မှာတော့အင်ရှင်လူကြီးကစနေမမောင်ကိုနှုတ်ဆက်ပြီးတော့သူနေထိုင်ရာအိမ်ကိုပြန်သွားပါတယ်တအားလောက်ကြတော့သူ့ရဲ့ဇနီးနဲ့သားသမီးတွေကိုခေါ်လို့တပြက်စီရေပုံးနေအဝတ်စက်တွေကိုတဲဆောင်ပြီးဇနီးမမောင်နေထိုင်မဲ့အိမ်ကြီးကိုတန်ရှင်းလုပ်ဖို့အတွက်စီဗီလိုက်မှာရှိတဲ့အိမ်မဲကြီးစီကိုပြန်လာပါတော့တယ်ဇနီးမမောင်ကတော့သူ့ရဲ့တပြက်ဘိန်းစားပုံအောင်ဆိုတဲ့တရုတ်နဲ့မောင်ဖိုးသားဆိုတဲ့တန်ငယ်ကိုခေါ်ပြီးဂျူးလူမျိုးတူဖွင့်လက်ရောင်းချတဲ့ကော်ဖီဆိုင်မှာကော်ဖီနဲ့ချီစာကိတ်ကိုအရသာခံစားတော့ရင်းကစကားပြောနေပါတယ်ပုံအောင်ကဇနီးမမောင်ကိုဒီမဆရာကြီးအခုကျွန်တော်တို့လုပ်တဲ့အလုပ်ကအောင်မြင်အဆုလိုက်ပုံလိုက်ရနိုင်တဲ့အလုပ်ပဲကျွန်တော်တို့ကန်စားတာမှာကအခုလိုရနိုင်တဲ့သဘောရှိရလားဒီလိုမျိုးတော့ဇနီးမမောင်ကမင်းကဘေးရင်ချောင်းကိုမေးတယ်လားဘေးရင်ကတွန်နီအမျိုးမျိုးဟော်နီမျိုးမျိုးရှိတယ်ကွာဒါပေမဲ့ငါကြိုက်တဲ့နီးလေးတစ်ခုကိုပြောပြအောင်မယ်အဲ့ဒါအင်္ဂလိပ်လိုတော့ Puffer Fortune လို့ခေါ်တယ်ဒနာကျိုတွန်နီပဲလက်ရဲ့ရာသီအန်တာလိတ်တာနဲ့ဆန်းရဲ့ရာသီအန်တာလိတ်တာပေါင်းရတယ်ပြီးတော့တနင်္ဂနွေရာသီအန်တာလိတ်တာပြန်ပြီးနှုတ်ရတယ်အဲ့ဒီမှာကျန်တဲ့ရာသီအန်တာလိတ်တာကဒနာကျိုရဲ့ရာသီအန်တာလိတ်တာပဲကျောင်းရဲ့ဇာတာမှာဒနာကျိုကိုဇာတာပရိကျိုကဒီဝီ120နဲ့မြင်ထားတယ်ဒနာကျိုကမရဏဘဝမှာရက်တည်နေတယ်ဒါကြောင့်အသက်ဆုံးပြီးအခုလိုတိုက်ရှာတဲ့လုပ်ငန်းနဲ့ကျုံနေရသိပြီးခိုက်တာကျွန်တော်တို့ဇာတာမှာကိုအဲ့လိုပါလာစရာကြီးဘုံဟောင်းကမေးလို့တော့မင်းရဲ့ဇာတာမှာကဒနာကျုံအနေထားသိပြီးမကောင်းဘူးဒါပေမဲ့တနင်္ဂနွေကျုံအနေထားကအလွန်ကောင်းတယ်ကွာဒီအချက်ကချမ်းသာနိုင်တဲ့အချက်ပဲမဘိုးသားရဲ့ဇာတာမှာကတော့ဒနာကျုံအလွန်ကောင်းတယ်ခြားသာပရိကျုံနဲ့180ဒီဂရီအမြင်ရှိတယ်အခုလိုကိုထက်ကြီးတဲ့လူနဲ့ဆက်တူပတ်ဆက်လုပ်ကင်တာကအများကြီးအကျိုးရှိလိမ့်မယ်ဇနီးမမောင်ကပြောတော့မဘိုးသားမျက်နှာကဝင်းပါသွားတယ်အဲ့ဒီနောက်သူကကျွန်တော်ဇာတာကိုဆရာကြီးကဘယ်တော့မှရထားတယ်လေလို့မေးတော့ဆရာကြီးစနေမောင်ကမဘိုးသားကျောင်းစီကိုရောက်တဲ့နေ့ကပဲမွေးတက်ကလေးကိုမေးထားလိုက်ပြီးတော့တွေ့ယူလိုက်တာအဲ့ဒါကတော့ကျောင်းရဲ့ဝါသနာပဲဆိုရမလားကျောင်းနဲ့တည်တဲ့သူတွေအားလုံးကိုကျောင်းကဇာတာဖွဲ့ထားတာသူတို့တောင်းကတက်ကဆိုခဲ့တဲ့အချိန်ကော်ဖီနဲ့ကိမုံကိုဆိုင်းကစကားပြောပြောနေခဲ့ကြပြီးတဲ့နောက်စနေမောင်ငားရင်ခဲ့တဲ့အင်ကြီးစီကိုလာခဲ့ကြပါတယ်အင်ကိုရောက်တဲ့အင်ရှင်လူကြီးကစနေမောင်ကိုအိမ်တော့အပ်ပါတယ်စနေမောင်ကတော့ကိုယူပြီးတဲ့နောက်အင်ရှင်လူကြီးကိုကလားထမင်းချက်ကောင်းကောင်းတယောက်လိုချင်တယ်တောက်တူမရလို့ဘူးအိမ်မော်ကလမတယောက်လိုချင်တယ်ခြံဆောင်မှုကလားတလုံးဝတယောက်လိုချင်တယ်။မနဲ့တချင်းဈေးဝယ်ဖို့ကလားဗဏ္ဍာစုတယောက်လိုချင်တယ်။အဲဒီကအင်ရှင်လူကြီးကစိတ်ချပါဗျာ။ဒီညနေပဲအဲဒီကလားတွေအားလုံးရအောင်ကျွန်တော်ရှာပေးမယ်။ဒီလိုဆိုပြီးထွက်သွားပါတော့တယ်။ဇနီးမမောင်တို့လည်းအိမ်ထဲကိုဝင်ကြပါလေ။ဘုံအောင်နဲ့မဘိုးသားတို့ကပစ္စည်းတွေအေးအေးလေးတွေကိုနေရာချထားကြတယ်။ဇနီးမမောင်ကတော့နောက်မီကလထိုင်ကြီးတလုံးမှထိုင်လို့မြေပုံတစ်ချက်ကိုမန်ဘလူးနဲ့ကြည့်နေပါလေ။ဒါအပြင်ပေးတဲ့တစ်ချောင်းနဲ့တိုင်းထွားမှတ်သားနေတယ်။မတ်သူစာအုပ်မှလည်းရေးမှတ်နေပါလေ။အဲဒီနောက်တည်ထဲက plus 3 kg ခေါ်တဲ့အကြောင်းနဲ့တုံးပေါ်မှာပါတဲ့အယုတ်စာတွေကိုမန်ဘလူးနဲ့ကြည့်ပြီးတော့မှဘုံဟောင်းနဲ့မဘိုးသားတို့ကိုကဲအခုလူတို့လာကြအောင်ဟောဒီအယုတ်ကလေးကိုကြည်စမ်းလို့ဆိုပြီးတော့အယုတ်လေး၆ခုကိုခဲတဲ့နဲ့ထောက်ပြလိုက်တယ်အယုတ်ကလေးတွေကငှက်ယုတ်ချင်းသေးယုတ်တသံကောင်းယုတ်ဓာယုတ်လက်ယုတ်နဲ့ရေငန်ယုတ်ဖြစ်ပါတယ်အဲဒီကမဘိုးသားကဖေတော်တွေ့တယ်ဆရာကြီးရေဘာအထိပဲလဲဆိုတာမသိရလို့ပြန်ပြောတယ်ဒီလိုမဘိုးသားကြီးအယုတ်ဆောင်မကငှက်ယုတ်၃မျိုးရှိတယ်စာကလေးနဲ့တူတဲ့ငှက်ယုတ်က W ဆိုတဲ့အသံထွန်းနဲ့နီးစပ်တယ်ဇီးကွင်းနဲ့တူတဲ့ငှက်ယုတ်က M ဆိုတဲ့အသံထွန်းနဲ့နီးစပ်တယ်ကြီးကနေတူတဲ့ငါယုတ်က E ဆိုတဲ့အတန်းနဲ့နှီးဆက်တယ်။ဇနီးမမောင်ကပြောတော့မဘူးသားကသူ့ရဲ့အိတ်ထဲကမတ်စုစာအုပ်ကိုထုတ်ပြီးတော့လိုက်လံရေးမှတ်ပါတော့တယ်။အဲဒီကဘုံဟောင်းကမဘူးသားနှီးကိုကပ်ပြီးမဘူးသားကြီးဆရာကြီးဇနီးမမောင်ကသူ့စကားပြောတဲ့အခါမတ်စုစာအုပ်လိုက်ပြီးမှတ်တာကိုမကြိုက်ဘူးကသူ့ကိုအမူအရာအဖြစ်မျက်နှာလိုမျက်နှာလှုပ်တယ်လို့ယူဆတယ်။မျက်နှာလိုမျက်နှာလှုပ်တာတို့လိုအပ်တာနဲ့ပို့ပြီးအယုဒေပေးတာတွေကိုသဘောမချဘူး။အဲ့ဒါလေးတွေသတိထားလို့ဆိုတော့မဘူးသားကကျုပ်မျက်နှာလိုမျက်နှာလှုပ်တာမဟုတ်ဘူးဗျ။တကယ်သိချင်လို့မှတ်တာ။အဲဒီကဘုံဟောင်းကလည်းအခုလိုလိမ်ပြောတာကိုလည်းမကြိုက်ဘူးကငါပြောတဲ့မယုံရင်မင်းနောက်တော့တွေ့ပါလိမ့်မယ်ဒီအချိန်မှာပဲတငယ်လေးတယောက်ရောက်လာပြီးစနေမောင်မောင်ကိုစားစောင်းပေးင်းကမော်တော်ဆိုင်ကနဲ့လူတယောက်ရောက်လာပြီးတော့စားစောင်းပေးသွားတယ်ဂျက်က
ကျွန်တော်ကကလားတရားဝင်မရောက်ခင်ချမ်းကိုဆောင်ပေးနေရတဲ့ချမ်းဆောင်ပါ။စနေမောင်ကအဲ့ဒီလူငယ်ကိုငါမှုစည်းတစ်စီးပေးလိုက်ပြီးတော့မင်းသွားနိုင်ပြီလို့ပြောလိုက်ပါတယ်။အဲ့ဒီနောက်မှာစနေမောင်ကစာရေးကိုဖွင့်ပြီးပြောင်းလိုက်ပါတယ်။ပြီးတဲ့နောက်မဟုတ်တာနဲ့ဘောင်ဟောင်းကိုကဲဟောဒီစာကိုဖတ်တောင်ကြိုးစားကြပြီးတော့လို့ဆိုပြီးစာကိုပေးလိုက်တော့မဟုတ်တာနဲ့ဘောင်ဟောင်းတို့လည်းစာ
Kepuan ni mampu taruhi. Mewiyah jangan ada orang lihat popular itu mesiku. Kisah jazu. Ayo kisah buat orang sahaja sih sih ame. Mampu taka orang yang letak pinjai orang kain aku lewa ame. Kisah tu bisu kerja ane ni yang sami tua ame lu nak leta ame. Lama orang itu yang biar ame. Kepuan ini, kuiya tu yang kisah ni sih sih ame. Mere nak leh ame ibu nyonggu di mana lagi. Mampu taka lejukan sih di mana lagi. Alah so bimbing mereka gua cap jawab ari. Puan ni mampu taka lelu ya cijar ari. Adalu cijar o. Ni mabi ni saya gua jawab ini dia bimbing apa ema. Kalau dia sih ni dia. Pemaham program ni gua tu yari. Ari pemaham program ni kali ni, si mabai si gua terdahulu, mila terkuku gua tu yari. Ari mila terkaga mabai gua terfaham, pianda piano, mikuan zon ni gua tu yari. Ari mikuan zon ni ama, kebab kat dike lawak si gede, piano ni caw piari gua popiat tarai, aku agli di bawah. Seriya sura selong gua iit tarai. Puan ni mampu daruga, si aji seni mawan jen aku, mau cijar tarai. Ari kat seni mawanga. Pertama zon kima tengah ros seriya be, ari maji kari gua me. Siwa bawa meluat dek jisir gua me. Aduh, tapi engkau mana ada niye gua mialu korre, lusuk engkau luri gua, hari kah sama me. Terus lusuk hari esang awal ni mah siwi lu cari me, hari siwi mah gua zle jima, hari gua zle gua jauh gua, siang panbi, tu si atau tapi si siang jume, hari biasi bama deh main langkau ni gua wengwen ya mah. Deh wong ni esok yang dua lumia u, acheng jadi ni engkau sarah lumia jip bare, amma makamu, cecak lih cawat ayat ni jauh jip biru ame, si aji seni mangga biar biar biar. Hari nama ro bong awal ni mah buat aruga, kira bu adua sahden si jemu. Sibilan emaji kat aku kalah jari. Pohon awak sejuk tu ayam bi, pohon biri kembali naga asa. Tuan kima tunggu biar sejuk gua yuker. Tapi entahlah emiao, amelai demiao. Lain dia mesti ke. Salah dia asa luar dari gua, terseng-seng gua ni baru le. Ada orang sosong lele gua biar kat biar lagi le. Engu yau tu caci, siaji seni memang asa beberapa mata dia le. Salah sanggu, terus nak ugu biar le. Terus nak uga le sanggu biar gaya, pihon biji le jari. Saga engli batan le jita bi me, agu lo tipe jari. Seni memang, kisah gua biar le ba. Mena tu ni gua mia. Pohon ni mampu daruga hari sabya ma, lini ama bab biar ni daru tu yaro. Seni mawang ni daru cile jari, hari kah seni mawang a. How deh pohon ini, menon ni aw zidwan ni rodi esih gani, morosa ke rezip ya mawang ari. Morosa ke nama serial gua di prima gua thane lampau tuara. Hari daga hutai malawi side, hari thama di sa balar hari biore. Tiaga pohon ale, lolo mle seaji lo miro seni mawang a. Tho luzu he ame, pohon ni mampu daga seri ya gua jauh deh ni ya tuah. Cau mba menon aw lay mampu, cau nama gua betul meni cama lo biore. Ari nak doa seni mamang a doa me sih singu, pohon yang mampu tahu dari sih biar le. Tiada sih biar biri nak seni mamang a. Wisa guru dah makan, sih ringan le bini gua baby. Aku ni ni biasa ni terkawam belu biola de. Tajam pohon yang mampu tahu a. Ari ni ni doa ni lama sih aji seni mamang undau selu sade terkawam ke barai. Tiga ni desa biar waktu liu di ni alima kita jenala barai. Tiga ni desa biki dengaroh. Saya sih ayam ni kah jida cakir de. Seni mamang bawa ni mahu yasur waktu liu. Apa ini ni desa biki raba. Channel ni ulangkan sekali lagi untuk bawa. Pinaaga nuri value lini bila bawa. Tema bila sesuatu yang menarik apa yang sedikit sesuatu sambil nasib bawa. Alam untuk berjaya di mana.